ဆန်ဆစ်စာတွေရဲ့အလုပ်လုပ်ပုံကကျွန်တော်တို့ဆွတ်အဖြစ်နဲ့လည်းသုံးနိုင်တယ်အမ်ပလီဖိုင်းအဖြစ်နဲ့လည်းသုံးနိုင်ပါတယ်ဆွတ်အဖြစ်နဲ့သုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ logic gate တွေပဲကိုဆက်လက်ချိတက်သွားပြီးတော့ on off နဲ့ကျွန်တော်တို့ HFE time မှုတွေဒီဘက်ခြမ်းက NPN ဒီဘက်ခြမ်းက PNP ဆိုပြီးတော့ EBCE ဆိုပြီးတော့အပေါက်လေး 4 ပေါက်နဲ့ခွဲခြားထားပါတယ်ဆိုတော့တိုင်းတာစစ်စစ်မယ်ဆိုရင်ဒီမှာ HFE ကိုကျွန်တော်လှည့်ထားလိုက်ပါ HFE ကိုလှည့်ထားလိုက်ပါဥစွာဒီမှာ C945 transistor နဲ့ 5401 transistor နှစ်မျိုးရှိပါတယ်ဒီကောင်က NPN ဒီကောင်က PNP အဲ့တော့ဒီကောင်ရဲ့ခြေထောက်တွေကို emitter base collector နဲ့ခွဲခြားထားဖို့လိုပါတယ်ဥစွာခွဲခြားထားပြီဆိုလို့ရှိရင်တော့ဒီအပေါက်မှာ NPN PNP နဲ့ ခြေထောက်အပေါက်လေးတွေမှန်ကန်အောင်ဆွတ်လိုက်လို့ရှိရင် display မှာသူ့နဲ့အသံချဲ့နိုင်တဲ့နံပါတ်ကိန်းခန်းတွေကိုပေါ်ပြနေမှာပါဥပမာ C945 ကိုကောက်ကန်လိုက်တယ် C945 NPN transistor ကဘယ်ဘက်ဆုံးက emitter layer collector နဲ့ညာဘက်ဆုံးက base ပါအဲ့တော့သူ့တွေကိုမှန်ကန်အောင်ကျွန်တော်ထည့်လိုက်ပါမယ်ရွေးချယ်လိုက်မယ်ဘယ်လိုရွေးချယ်မလဲဆိုရင်ဒီဘက်ကိုရွေးချယ်လိုက်တာပေါ့နော် emitter collider base မှန်ပြီ emitter collider base ထည့်လိုက်မယ်ဆွတ်ထည့်လိုက်အောင်မယ်ဘာမှထွေထူးစဉ်းစားစရာမလိုပါဘူး ဒီမှာဆိုရှင် 309 သူ့ရဲ့ချက်အင်အား309ခုပြနေပါတယ်309ခုပြနေပါဒါလေးပါပဲရှင်းရှင်းလင်းလင်းပါပဲသူပြန်ထုတ်လိုက်မယ်ဒါဆိုရှင် 905 C945 transistor လို့မျိုးဆိုတိုင်းလို့မရတော့ဘူးဒီမှာဒီ PNP transistor ဆိုရင်တော့ရပါတယ်တိုင်းတာစစ်ဆေးမယ်ဆိုရင်ဒီကိုရွှေ့လိုက်ပါမယ် into 10 ကိုရွှေ့လိုက်မယ် into 10 ကိုလှည့်ထားလိုက်ပြီးတော့ဒီကောင်ကို PNP transistor ကို EBC မှန်အောင်ထည့်ပြလိုက်ပါတယ်ဒါဆိုလို့ရှိရင်သူရဲ့ချက်ကင်းပြနေပါပြီဘယ်လောက်ရှိနေလဲဆိုရင်ကျွန်တော်တို့က HFE ဆိုနေရာမှာတော့ဖားရပါတယ် 200 ရှိပါတယ်နော် digital meter နဲ့တိုင်တော့ကလည်း 200 ပတ်ဝန်းကျင်မှာရှိတယ်အခုဆိုလို့ရှိရင်လည်း 200 ရှိတယ်ဆိုတော့ဒါဆိုရင်မှန်ကန်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ